ပရိသတ်များမင်္ဂလာပါရှင်။ Opera Drama Channel ရပရိသတ်များအလုံးကိုပြန်လည်ကြိုဆိုပါရစေ။ပရိသတ်များအတွက်ကျမတို့ Channel နဲ့ဇလံကောင်းလေးများစွာကိုတင်ဆက်ပေးနေပါတယ်ရှင်။ဒီနေ့မှာတော့ဆရာကြီးဆွေမဲတနုဖြူရဲ့မြရာစာတွတ်ပြီးကျွန်ုပ်နဲ့အမဒေးဆိုတဲ့ရုပ်ပြကတုံရဲ့အပိုင်းတစ်ကိုတင်ဆက်ပေးကြပါတယ်ရှင်။ဒီနေ့တနေ့တော့ကျွန်ုပ်တွတ်ပြီးနဲ့တပည့်ကျော်ပိုက်ကလေးတို့ကမနှက်ခင်းမှာမသိမြမနိုးမချင်းမထတော့ဘူးလို့ဆုံးဖြတ်လို့စည်းစိမ်ရှိနေကြတဲ့အခါမှာတော့စစ်တော့ပြောစရာတော့ကျွန်ုပ်ရှိပါတယ်ဘယ်သူတွေပါလဲအေးပေါ်တက်ကြပါဦးဟာဧည့်သည်ပဲလူပြောကြီးစောတင်မောင်းနဲ့ဧည့်စိမ်တယောက်အလိုကိုစောပါလာပြောအကြောင်းထူရယ်နဲ့တူရယ်ထူရယ်ဆရာတွေ့ရင်ထူရယ်ဒီရန်ကောင်ကဧည့်တရားဆရာတွေ့နေစကားနည်းနည်းပပလာပြောချင်လို့ရယ်ဟုတ်ကဲ့ပြောနိုင်ပါတယ်ဒါကျွန်တော်တို့ဂျုံတိုင်းရွာကစက်တရီကုံဆောင်ညာရစာတွတ်ပီဆိုတာပဲဗျမော်ဆိုးဝါနဲ့အတွေ့အကြုံကြတော့ဒိတ်ဒိတ်ကျဲပဲတောကောင်အောင်လဲလိုက်ခဲ့ဖို့ရယ်အဲ့လိုပုဂ္ဂိုလ်စက်ရမေးလို့ရတယ်ဗျစက်တော့ဒါတော့ကိုမြောင်ဩဟုတ်ကဲ့ပါကိုမြောင်အမဲလိုက်ဝါသနာပါပုံရတယ်မဟုတ်ပါဘူးကျွန်တော်အမဲပြက်ဝါသနာမရှိပါဘူးဗျဒါဆိုဧကနာအမဲပြက်တဲ့အကြောင်းနဲ့ရေးတယ်စာရေးစရာလားမဟုတ်ပါဘူးဦးဆန်ရှာကအပခေါ်ရလောက်တယ်အဲ့ဒါဆိုဒီလိုပါခင်ဗျာကျွန်တော်ပစ္စည်းတစ်ခုလောက်ဝယ်ချင်လို့ပါအပြောညံပြလို့ပြောဟုတ်ကဲ့ပါကြားတရေလားဆက်ကြုံနူလားကြောက်သွေးလားကြန့်သွေးလားမဟုတ်ပါဘူးကျွန်တော်လိုချင်တာဓာပီးတုတ်ပီးတနက်ပီးရဲ့ဆေးမျိုးပါအိုးကျွန်ုပ်ကဆေးပေါ်တဲ့သူမှမဟုတ်တာဘယ်လိုလုပ်ရှိပါမလဲကျွန်တော်ဆိုလိုတာဒီလိုပါခင်ဗျာဆရာတော့ကရုံမတော်တခင်ပြပြစီအောင်လို့အမဲလိုက်လာတယ်ဆိုတော့ဂျိုးစံနဲ့ပစ္စည်းမျိုးတွေတွေ့နိုင်ပါတယ်ဥပမာဂျိုးအမတေတို့ဝတ်မှန်ဆွဲတို့ဂင်းပိတ်တို့လို့ပေါ့ကျွန်ုပ်တခင်ကိုအော့ဩသွားတယ်ဂျိုးအမတေဝတ်မှန်ဆွဲဂင်းပိတ်ဟုတ်ပါတယ်ဆရာတော့အဲ့ဒီပစ္စည်းတွေရနိုင်နေဆိုရင်ကျွန်တော်ပြပါစစ်မှန်နေဆိုရင်ဈေးကောင်းကောင်းပေးပါမယ်ကိုကိုတော့ဘာလဲရေဘာလဲဈေးကောင်းပေးမှလဲမြို့လည်းပြောပါအောင်ပဲချင်းကပြောင်းနေမှမသိရမသိမြင်ကတော့ငွေစကားကိုကြားတာနဲ့လက်စွန်းနှစ်ဖြားဆိုတာတော့မှစိတ်ဝင်တစားဝဲရောက်လို့မေးပြန်ပါသေးတယ်။ဒီလိုပါမမမြင်ရဲ့ဆရာတွတ်လို့မဟုတ်ဆိုးကြော်ရင်မှဂျိုးအမတေတို့ဝမ်မန်ဆွဲဂင်းပိတ်တို့ရှိတယ်ဆိုရင်ဟောရီယာကိုမြောက်ကဈေးကောင်းပေးဝဲချင်တယ်လို့ပြောနေတာ။"အိုးကိုကိုတွတ်ရှာတယ်ဆိုရင်မရအောင်ဆိုတာဘာရှိလို့တော့ရှာမှာပေါ့ရှာမှာပေါ့ငါမောင်။ဒါနဲ့လေငါမောင်ကဘယ်ဈေးကောင်းကိုဘလို့ပေးချင်တာလဲ။အဲ့ဒါလေကျွန်ုပ်ကတော့ငွေအတွက်ဆိုရင်အာမခံရဲလာတယ်မသိမြင်ကြောင်မျက်ကောင်ကတော့လှုပ်လာပါတော့တယ်ဂျိုးအမရိတာစစ်တယ်ဆိုရင်တလုံးကိုတသိန်းတတိပေးမယ်ဂျီသုံးချက်နဲ့စမ်းမယ်ဟုတ်ပြီလားဟင်အိုးတသိန်းဟုတ်လားတသိန်းတောင်ပေါ့ကျွန်ုပ်တသက်မှာတော့အဲ့လိုငွေနဲ့ပတ်သက်လာတယ်ဆိုရင်မထိန်တာမသိမ်းတာဖြစ်တတ်တယ်မသိမြင်ရဲ့အမှုရာကတော့ရိုးလို့နေပါပြီကျွန်ုပ်ကမကောင်းခြင်းဤတန်းစတော့မယ်နဲ့တူတယ်စိတ်ချစမရှင်တပတ်လောက်အချိန်ပေးလာမယ်ဆိုရင်ရစီရမယ်ဟုတ်တယ်နော်ကိုကိုတို့နော်လို့ဒုက္ခပဲဝက်ဆွဲခင်းပိတ်ရတော့ဘဲစည်းလက်ငတ်မအောင်အဆွဲတစုံလေးတပေါင်းပေးမယ်မန်ဆွဲရယူတဲ့နေရာဆရာတို့သိပါတယ်နော်စစ်စစ်ကျွန်ုပ်အသေးချာမသိပါဘူးဒါပဲမဲ့ဟန်ကိုဖို့နဲ့ကျွန်ုပ်အတွေ့အကြုံတွေရဆိုရင်တော့ဒါရီယာအသေးဖွဲပါကိုမြောက်ရုတ်တီနဲ့ပြောလိုက်ရတယ်ကောင်းပါပြီအဲ့ဒါဆိုရင်ဆရာတို့ကရှောင်းလို့ရှာဖို့တာဝန်ယူပါကျွန်တော်တပတ်ပြည့်ရယ်ဆိုရင်ငွေထုတ်ပိုက်ပြီးတော့ပြန်လာခဲ့ပါမယ်စိတ်ချပါရှင်စိတ်ချပြီးတော့ပြန်ပါမမအားလုံးတာဝန်ယူရသေးလားအဲ့ဒီနေရာစားလို့ကျွန်ုပ်နဲ့ပိုက်ကလေးကမသိမြင်ရဲ့လောဆောမှုကြောင့်ရိုးမတော်ရဲမှာအချိန်ကုန်ရပါတော့တယ်ဂျိုးအမတေးဆိုတာဂျိုးကထုံးတာပေါ့ကွာမကွဲဥမာကြောက်ခဲတလုံးလုံးမှားတယ်သူ့ကိုဆောင်းထားရဲဆိုရင်ဒေါက်တာဒါတော့မပြောနဲ့ကွာတနက်တောင်ပြတ်တယ်ဆိုရင်ကြီးကမထွက်ဘူးတဲ့ကြည့်ပြရပေါ့ကွာဟာအဲ့ဒါဆိုအများကြီးရအောင်ရှာပြီးတော့ကျွန်တော်တို့လည်းစောင်းနှားရအောင်လေဆက်တော့မင်းရောဘယ်သူကလောက်ချင်မှမို့လဲကွာဟာဘိုက်ကလေးရဟာဆက်တော့လေကျွန်တော်တို့ရှာဖွေစားတောက်နေရတာတားရဲတွေကပိုးတယ်လေဗျအဲ့ဒီပြီးစေးတွေသာရထားမယ်ဆိုရင်တားကောင်အန်တီရှိမှမဟုတ်ဘူးပေါ့ဗျကဲလို့လည်းမရပါလားဘလို့တတဝပါလိုက်ကြားစိတ်ညရပါလားနော်ပြီးစေးပြီးစေးဘယ်ကနေရှာရမနာမသိဘူးဘိုက်ကလေးရ။အိုးငတ်တိုက်မှန်တည်းများလိုက်နိုင်မယ်ဗျာ။ကြော်ရဲဆက်တော့လာလေ။ကျွန်ုပ်ကတော့နှလုံးပြိုးတဲ့နှက်ကို
အာနာစွာကြည့်လိုက်ပါရဲ့ဂျုံကအတိုက်ကိုတော့လိုက်ပြီးနှိုက်ဖို့ဆိုတာကဒီတနက်ကအပိုတက်တက်ပါပဲမတက်နိုင်ဘူးရှက်ပါပြီဆရာတို့ရဲ့ဒါနဲ့ကျွန်ုပ်တို့ကတော့တတော်ဝင်တတောင်တက်ငါတိုက်ရှိသမျှတက်ပြီးရောနှိုက်ကြတယ်ဆက်တော့ဥရောရှိရဲ့ဗျာဘာလို့လဲမသိဘူးဖောက်ကြည့်ကွာမကွဲမပေါ့ဘူးဆိုရင်တော့အဲ့ဒါအမတေးဥပဲအကုန်ကွဲတယ်ဗျာဆက်တော့ဟေးကွဲမှာတော့တောက်ပြက်လိုက်ပေါ့ကွာအားအောင်ရှိသေးတယ်အမောလုံပြီးတော့စေးစွမ်းထက်တာပေါ့ကွာအားရှိတယ်ဒါနဲ့ကျွန်ုပ်တို့ဆရာတပည့်ကအတိုက်ရှာလိုက်တက်နိုင်လိုက်စမ်းလိုက်ဖောက်တောက်လိုက်လုံနေကြပါတော့တယ်ရိုးမတတော်လုံးငှက်မျိုးစုံရဲ့အတန်တရာစူညာဖွက်လို့ရိုက်တော့တယ်ကျွန်ုပ်တို့ကတော့အမဲပြမုတ်ဆိုးဘဝကနေငှက်ခတ်မုတ်ဆိုးဘဝအရှိန်အဟုန်ပြင်းစွာကူးခတ်သွားခဲ့ပါတော့တယ်အဖက်သမားတွေရှမ်းသူတွေလာပြီပြေးဟိပြေးတချို့ငှက်တွေကတော့သူတို့ရဲ့အတိုက်ကိုဖျက်ရပါမလားလို့အညိုးနဲ့လိုက်ပြီးတိုက်ကြတယ်ကျွန်ုပ်တို့ကတော့နာကျင်စွာအော်ဟစ်ပြီးတော့ထွက်ပြေးခဲ့ရတာလေအချိန်ချင်းပါပဲဒီတိုင်းဆိုရင်တပတ်အတွင်းဂျိုးအမတေရနိုင်ပါမလားဆရာတို့ရမောလိုက်တာကျွန်ုပ်တို့တွေ့သမျှအတိုက်တွေနှိုက်တာတော့တိတ်ပြီးတော့မှားတယ်ဂျိုးငှက်ကလွယ်ပြီးတော့တခြားငှက်တွေကအမတေထုံးတယ်လို့မကြားဘူးဘိုက်ကလေးရဲ့ကြီးကဦးမှာကြီးကအမတေရဲ့လို့မရှိဘူးကျွန်ုပ်တို့ပြူဟာပြောင်းမှဖြစ်ပြီပြောင်းပြူရှားပုံတော့ထက်မှန်ပြီးတော့ဖွင့်ချပြန်ပါတယ်ဂျိုးငှက်တွေတွေ့ရဆိုလဲတခါရက်ဖမ်းညာမလောက်ပါနဲ့ကွာသူ့ကိုလည်းရှုသေးတယ်သူ့အသက်လည်းတတ်သေးရဆိုတော့အမတန်မှတရားမရကြတယ်တန်းနဲ့လေးဇတ်တော့ဂျုံငတ်တေကိုဒီအတိုင်းသူ့ရဲ့အတိုင်းရှိမလို့တရက်တရောပြောလို့ရပါမလားဂျုံငတ်တိုင်းရှိတတ်တဲ့အပင်တွေကတရွက်တီအုံဆိုင်နေရကွာအမတေထုံးနိုင်တဲ့ငတ်တွေကြတော့ဒူးကြတဲ့တဘာဝရှိတယ်အတိုင်းရှိကြမှာရှိမှာတက်ကောင်းတွေမှလည်းဥကျင်ဥချတတ်တယ်ဇတ်တော့အမတေကြောင့်အကုန်သိရပေါ့နော်ဒီနေ့နေ့တော့ကျွန်တော်ပြောပြပါမယ်ကျွန်တော်ဖေမုတ်ဆိုးကျော်ဦးတက်ပြီအကြောင်းပြောပြမယ်အမဲရရဲ့စွမ်းရည်နဲ့ပတ်သက်ပြီးတော့ဘ ਹੁ တုတ္တရေမင်းသိစေရမယ်အခုတော့ဂျိုးအမတေရဖို့ကအတိကားဆိုတော့ရှာဖွေရအောင်မယ်ဟာအဲ့ဒီချိန်မှာတော့ဂျိုးကူတန်ကိုကြားလိုက်ရတယ်အပင်ကြီးပေါ်မှော့ကြည့်လိုက်တော့ဂျိုးကူရဲ့အတန်ပျောက်သွားတယ်ဆက်တော့ငှက်တိုက်တော့မတွေ့ဘူးဗျတက်ကောင်းထဲတွေမှာရှိမလားမသိဘူးကြည့်အောင်မကြောက်ပါဘိုက်ကလေးပြန်စင်းလာတယ်ဆက်တော့တက်ကောင်းတော့ရှိရဲ့ဗျဥတော်မတွေ့ဘူးပိုက်ကလေးကတော့အပေါ့ပါသွားဖို့ခြုံထဲဝင်သွားတယ်။ဆက်တွေ့တွေ့ပြီပြောတွေ့ပြီခြုံထဲမှာဗျာဟေးကျွန်တော်ပြေးလွှားကြည့်လိုက်တော့ဘဲငန်းဥပမာလောက်ရှိတဲ့ဥတွေကိုတွေ့ရတယ်။ဟာပိုက်ကလေးဒါဂျိုးဟုတ်မလားကွာ။အိုးဆက်တွေ့ရလေအမတေဆိုတော့ထူးစားပြီးတော့ကြီးနေရလားမသိ။ကျွန်တော်ကတော့အချိန်မဆိုင်တော့ဘဲနဲ့ဥတွေကိုညှစ်ပြီးတော့ခွဲဆန်းကြည့်ကြတယ်။ဟာအနှစ်တည်းအများကြီးပါလားဆက်တွေ့ကွဲသွားတဲ့ဥတွေတော့အချင်းကြီးမဖြစ်စေဖို့အတွက်ကျွန်ုပ်တို့တောက်ကြတယ်အနက်ကညှိဆုဆုအရသာကချိုစိတ်ပြစ်ချွဲနေပါတယ်ဆက်တော့ညှိရဲဗျအဲ့ဒါမှပိုအားရှိတာကွာတပည့်ရဲ့အညီတက်များလေးအားပိုးရှိလေပဲကျွန်ုပ်တို့ကတော့စမ်းသပ်မှုမအောင်မြင်တဲ့ဥတွေကိုတစ်လုံးပြီးတစ်လုံးဖောက်ပြီးတော့စားကြတယ်အမတေဦးလည်းမပါသေးပါလားအမတေမလာခင်တော့အာဟာရပေါ်ဆရာတို့ရအဲ့ဒီချိန်မှာတော့ရှူကနေရှူကနေအတန်းကြတယ်ဟာဟာဘာတော့ဟာဘိုက်ကလေးဆက်တော့မွေးကြီးဟုတ်ပါတယ်ငန်းပုတ်ကြီးတကောင်ပါသူရဲ့ဥတွေကိုတော့ကျွန်ုပ်တို့တွေဖြစ်စည်းဖြစ်နေတဲ့အတွက်ဒေါသထွက်ပြီးတော့မြင်မြင်သမျှတွေကိုလိုက်ပြီးတော့ရှံလောက်ပါတော့တယ်ပြေးဟေးပြေးငန်းပုတ်ထီလောက်တော့လေးစီးရမမေဘူးကွာကျွန်ုပ်တို့ကြုံတန်းရောင်အနီကိုရောက်တဲ့အထိငန်းပုတ်ကြီးကတော့လိုက်လာတယ်ဆက်တော့ဒီကောင်ကြီးကိုပြတ်တက်လိုက်တော့လေဗျာနမို့ဆိုရင်ညအိတ်ရင်တော့လာမယ့်အကောင်ကြီးအဲ့လိုနဲ့ငန်းမွန်မျိုးကတော့သူ့ဥကိုဖျက်ဆီးရဆိုရင်ရေဆုံးရေဖြာရှာတက်ပြီးတော့ပေါက်တက်လေးရှိတယ်မတက်နိုင်တဲ့အစုံတော့ကျွန်တော်နှလုံးပြုတ်နဲ့ကိစ္စတုံးလို့ဇီဝင်ချုပ်ပေးလိုက်ရပါတော့တယ်တော်သေးတာပေါ့ထိလို့ရွာပြန်မှာတော့ဂျိုးအမတေမပါဘူးဆိုပေမဲ့ငန်းမွေသေးကြီးကြောင့်တော့မသိမင်းမျက်နှာအတော်တန်တော့ကောင်းနေမယ်လို့ထင်ပါတယ်ဒီနေ့ကတော့ကံကားပေါ်ရတယ်ကျွန်ုပ်တို့ကတော့ငန်းမွေကြီးပါလာပေမဲ့မသိမင်းမျက်နှာကတော့လာငပုတ်ဖန်းစေပါပဲ။သူမလိုချင်တာကတသိန်းတန်ဂျိုးအမတေဥသားပါပဲ။တော့ကတပီတော့ဘာမှမရခဲ့ဘူးလား။ဟုတ်လား။ဦးအနိုင်မလိုငန်းမွေအလိုက်ခံရသေးတယ်ကွာ။ကျွန်ုပ်တို့လည်းစူးစမ်းနေရပဲမြင်။ညံ့ကိုညံ့နေ။ဟွန်း။ညာရစာတပီပွဲခံနိုင်လို့ကဂျိုးအမတေကလေးတော်မှရောက်အောင်မရှာနိုင်ဘူးဆိုတော့အရရက်နေပြီတော့ကြားလို့မတော်ဘူးနော်။
ကျွန်ုပ်ရဲ့မာနတရားကိုတော့ဓာတ်တုံတုံနဲ့လှီးတယ်လို့ပါပဲ။တဲမြင်ဘဲကျွန်ုပ်ကိုစော်ကားလိုက်သလားကွာ။ဟင်အောင်မဟုတ်တာပြောတာကိုတော့ဘာလို့ချန်လို့လဲ။ဟာဒီမိမဟစ်ပိုက်ကလေး။ဓာပိစံမမယ်ဆက်တို့ရဲ့တတိထားပိစံကွာ။ဒီမိမစကားနဲ့ပြောလို့မရဘူး။ဘိုက်ကလေးကတော့တုံရီစွားနဲ့လှမ်းပေးလာတဲ့ဓာကိုမသိမြင်ကကျွန်ုပ်အနာစက်ကနေကတ်လာပြီးတော့တဲမြင်နဲ့တမြင်နဲ့ရှိတယ်။ကျုပ်ကိုထိရထိကြည့်လိုက်စမ်းမေဖဲနေစမ်းပါမြင်ကျွန်ုပ်ငန်းပုံမွေကြီးကိုနောက်နောက်ဆင်းပြမလို့မသိမြင်အပေါ်မှာထွက်နေတဲ့ကျွန်ုပ်ရဲ့ဒေါသတွေရောငန်းပုတ်ကြီးစီပြောင်းလဲပြက်လိုက်ပါဒီမွေရဲ့ဥပရိယကကြည်ရင်ကြည်ရောမသိမြင်တဲ့ကိုတူးတူလာတယ်ကဲဟာကဲဟာမသိမြင်ကတော့တပြက်တောက်တောက်ပါပဲကျောက်ကလည်းဂတိပေးထားတာတော့မဲမသက်စာလူမဂတိတယ်ကျောက်လုံးမိမအောင်အထင်သေးရမခံနိုင်ဘူးနော်ဒါမျိုးကြတော်တော်ကလေးတည်းအဲ့ဒါကြောင့်မို့မိမမယူချင်တာနောက်တနေ့မှာတော့ကျွန်ုပ်တို့ရိုးမတော်ရဲဝင်လာခဲ့ပါတယ်တင်းခုတ်သမားတွေနဲ့ဆုံတော့သူတို့ကနှုတ်ဆက်တယ်ဆက်တော့ဒီနေ့ကံကောင်းပါစေဆက်တော့မမပြန်ကိုကြည့်ရတာလေဒီကျိုးအမတီမမရရင်တော့ကျုပ်တို့ရှင်ခန်းပြက်မယ်ထင်တယ်ဟုတ်ပါကျွန်ုပ်တို့လည်းစူးစားရှာနေရပဲလေရိုးမတော်တခွေကအတိုက်ပေါင်းလဲဆုံးမယ်ဆုံးလုံးလုံးမွေးဦးတော်မှာမှားနိုင်မယ်ဂျိုးအမတေတလုံးကိုတသိန်းတော်ဝက်ဆွေခင်းပိတ်တစုံကိုတသောင်းတော်ဆက်တော့ဟုတ်ပါဆက်တော့မလွယ်ကူမဲ့ဂျိုးအမတေကိုအချင်းကုန်ရှာနေမဲ့စားလွယ်တဲ့ပစ္စည်းကိုရှာရဖို့မကောင်းလားဘာပစ္စည်းလဲကွာဂျိုးအမတေထက်ဝက်ဆွေခင်းပိတ်ကပိုပြီးတော့မှလွယ်နိုင်မလားလို့ပြဝက်ဆွေခင်းပိတ်တစုံတသောင်းဆိုရင်စဲဆုံးတသိန်းရမှာပဲလေဆက်တော့အေးဟုတ်တယ်ဟုတ်တယ်ပိုက်ကလေးကျွန်ုပ်တို့တော့ဝက်ပေါ်တဲ့နေရာကိုချီတက်မယ်။ဝက်ဆွေခင်းပိတ်လဲရမယ်။ဝက်သားလဲရောင်းစားရမယ်ဆိုတော့ဆဲကောင်ဆိုတသိမ့်မယ်။တွေ့ရရတော့ဆက်တထေးပဲဟိ။အဆွေရဘွားအတိကားကွာ။တုတ်ကိုင်းထောင်မယ်ကွာ။စစ်တော့ခုတက်ထင်လဲဆိုရင်ဒူးတာဒူးပါ။ဒါနဲ့ဆက်တော့ငွေတသိမ့်ရတယ်ဆိုရင်ဘာလို့ဖို့စိတ်ကူးထားလဲ။ကျွန်ုပ်စိတ်ကူးတာကတော့မသိမြဲကျွန်ုပ်တို့ငွေပေးပါမလားလို့ပဲ။အော်အဲဦးနန်းဆိုတာငွေကန်ဖို့မဟုတ်ဘူး။ငွေရှာဖို့ကိုနော်ဆက်တော့မိုးတပြိုင်နက်ပြိုင်ရွာတော့ဝါတော့မှမြစ်ဆူတွေကအစီရီတွေ့ရတဲ့အတွက်ကျွန်တော်ဝမ်းသာသွားတယ်ဝါတောက်ကန်နေအမျက်လုံးမှာပဲကွာမကြခင်အချိန်တော့ဘိုက်ကလေးဝါတောက်ကန်နေကိုကျွမ်းကျင်စွာနဲ့ပြုတ်လောက်ပြီးသွားပါပြီတနည်းအားစောင့်ကြမယ်မသိမြထက်ပေးလိုက်တဲ့ကောင်းညက်ထုတ်တွေကိုဖွင့်ပြီးစားတယ်တောင်းလောက်နားကြတော့ဆက်တော့ဟိုမတော့ဝက်ကြီးတကောင်မှာပဲတော်ဝက်ကြီးကတော့တောက်ကားရှိအောင်ဖြည်းဖြည်းချင်းကပ်လာတယ်။ဒီနေရာကတော့ဝက်ဆွေခင်းပိတ်အကြောင်းဘိုက်ကလေးကိုကျွန်ုပ်ရှင်းပြတယ်။ဝက်မှန်ဆွေရဖို့ကဝက်ကိုအရင်နားကြောင်လှုပ်ရတယ်ကွာ။ဝက်ကလူကိုဒေါသနဲ့ပြန်ပြီးတော့ပတ်တဲ့အခါကျတော့ရှောင်းတင်းရဲ့နဲ့တက်ပင်ဝါပင်တို့ပတ်မိရဆိုရင်ဝက်ဆွေကကျိုးသွားတယ်။အဲ့ဒီအဆွေကျိုးကျန်တဲ့ဝက်ဆွေကိုရမှဝက်ဆွေခင်းပိတ်ဖြစ်တာကွာ။ဝက်ကြီးကတော့မြစ်ဆုကိုအားရပါရစားနေပါတယ်။ကျွန်ုပ်ကတော့အနောက်ဘက်ကနေအသားလေးချင်းကတည်းကျွန်ုပ်ကတော့ခြေမျက်စိရနဲ့တက်ကိုင်းချက်ကိုမမြင်ပါဘူးဟဲ့ဆောက်ခွေးဝါကြီးကတော့အတန်ကြားလိုက်တာနဲ့စက်ကနေကျွန်ုပ်ဘက်ကိုလှည့်ကျွန်ုပ်ကလည်းတုံစာမနေတော့ဘဲနဲ့တရှိန်ထုံးကိုပြစ်လိုက်ပါတော့တယ်ဝါကြီးကတော့လလမမဖြုံဘူးဘဲဖြုံမလဲထိမမထိတာဒါနဲ့ကျွန်ုပ်နဲ့တာကောင်ကတော့ထုံးစံအတိုင်းပြေးဟေးပြေးထင်မိသားပါတချီမှာတော့ရှောင်ပတ်ပြေးနေရကနေဘိုက်ကလေးထောင်ထားတယ်တောက်ကိုင်းကိုခြေရောက်ကမိသွားပါတော့တယ်။ကျွန်ုပ်ဖြစ်ကတော့အဲ့ဒီလိုနွယ်ကြွေးတက်လက်နဲ့ရမ်းခါနေတဲ့ကျွန်ုပ်ကိုတော့တော့ဝက်ကြီးကပြေးပတ်ပါတော့တယ်။အရှောင်ကောင်းတဲ့အတွက်ချမ်းသာရရသွားတော့တယ်။ဖယားဖယားတွန်သေးတာပေါ့။တော့ဝက်ကြီးကတော့ပင်စီမှာခေါင်းဆိုင်နေတော့ဘိုက်ကလေးကရဲဝင်းစွာတိုက်ခတ်လိုက်တယ်။စိတ်ကြိုက်ထိုးခွင့်ရတဲ့အတွက်ဝက်ကြီးလဲကြတယ်။ဝက်ကြီးဆိုရတော့ပင်စီမှာစိုက်ပြီးတော့ကြိုးချနေခဲ့တဲ့အတွက်ဘိုက်ကလေးကဝမ်းသာအားရနေ။ဟဲ့ဘိုက်ကလေးထုတ်ပါကွာကျွန်ုပ်ကိုကျိုးအရင်ဖြည့်ပေးပါအောင်ဟာဟုတ်တယ်စက်တော့ကျွန်ုပ်ဝမ်းသာလုံးလုံးမိတ်သွားတယ်လာပြီလာပြီဘိုက်ကလေးကတော့ကျွန်ုပ်ခြေတစ်ဖက်ကကျိုးကိုအဖက်မှာတော့တည်နေပြီလို့ထင်တာတော့ဝက်ကြီးကထပတ်ပါတော့တယ်ဘိုက်ကလေးကတော့ဝက်ပတ်တဲ့အချိန်နဲ့မြောက်တက်ပြီးတော့သူ့ရဲ့ထားကကျိုးကိုစောင့်ဖြတ်လိုက်တယ်လို့ဖြစ်သွားတယ်ကျွန်ုပ်ကတော့အကြကောင်းသွားပါတယ်ဒဏ်ရာနဲ့မသေးမရှင်ဖြစ်နေတဲ့ဝက်တောင်းကြီးပေါ်ကိုပြုတ်ကျသွားတယ်အရောမှာဝက်ကြီးခမရလဲစီဝင်ချုပ်ပါတော့တယ်တော်သေးရပေါ်စူဖာခန်းနေလို့ဒီနေ့ကံမကောင်းတာဝက်ပါလား
အဆွေနဲ့ထိုးပတ်ခြင်းခံလာရတဲ့ဘက်ကလေးကတော့တော်တော်ကိုအစ္စလမ်ဝေသွားပါတယ်။အာအစ္စလမ်ကိုဝေသွားတာပဲဗျ။ဒါနဲ့ကျွန်ုပ်တို့ကတော့ဝတ်မှန်ဆွေဂင်းပိတ်တစုံနဲ့ဝတ်သိကြီးကိုကြည်လို့ပီတိဖြစ်ရတယ်။အသားအပေါ်ရောက်မှဆိုတော့တတောင်းကြော်ပြီးကွ။မင်းပစိုးပြေးတော့တော့မင်းရဲ့မမမြာအချီဝဲပြီးတော့ချုပ်ပေးမှာပေါ့ကွာ။ပစိုးထွက်ဝဲပေးဖို့ကတော့ဝေးဗျ။ကျွန်ုပ်တို့ရဲ့ရွာအပြန်ခြေလန်းနေရတော့မြူးကြွရွှင်လန်းတက်ကြွနေပါတယ်။တော့စားတိုင်းပဲမသိမြင်ကတော့လောဘမတက်နိုင်ပါဘူးဝက်ဆွေခင်းပိတ်ကိုတက်တာထဲမှာတော့ခတ်ပြီးတော့တင်းစီပြရနောက်တော့အာမနာတန်ပြောတယ်ကိုကိုတော့မြို့ကလူလာဘဝ၄-၅ရက်တော့လူသေးတယ်နော်အခု၃ရက်ပြည့်လို့မှဝက်ဆွေခင်းပိတ်ပဲတခုတည်းရသေးရဆိုရင်ဘယ်ကောင်းမလဲဂျိုးအမတရားနေဝင်လာမဲ့ငွေကလက်လွတ်ခံလို့မဖြစ်ဘူးနော်တသိန်းကြီးအောင်ရှက်တသိန်းနားရမေတော့မကြံရသေးပါလားဩဒိုးဘဝတသိန်းရပြီတော့မှနားစမ်းပါတော့ပတိန်ပေါ်စမ်းမွေးနဲ့တော်ကြိုက်တဲ့ခင်းမျိုးစုံကိုချက်ကျွေးပြီတော့အိမ်ဦးခန်းထဲမှာအခန့်သာတင်ကျွေးပါမယ်စားတော့ပေါ်စမ်းနေတော့အိမ်ဦးခန်းကျွန်ုပ်ကတော့ကျန်းသာခြင်းအိမ်မက်ကိုအခါများစွာမှတ်ခဲ့ပူပါတယ်ဒါပေမဲ့အပြင်တွင်မချမ်းသာပူပါဘူးယခုတစ်ချိန်တော့မသေးမြင်စကားကြောင့်ကျွန်ုပ်ချမ်းသာလူချင်းစန္ဒတကယ်ကိုပေါ်လာပါတော့တယ်ဘိုက်ကလေးဗီဒီယိုဖွင့်ကွာဇလတ်နေရာစိတ်ကိုရင်မယ်ဟာကျွန်တော်ပိုင်ယိုနီးယားကက်ဆက်ဖွဲ့မလားချိန်နေတာကကွတ်တို့ရေမြရလေးစုံမြတ်သူစားဒီဇိုင်းလေးဝယ်မလို့မြန်သာစင်းကိုဆိုင်ကလေးမောင်းပြီးပို့ပြုံးနော်ဘိုက်ကလေးဓာတ်စီကိုကားထဲမထည့်နိုင်အောင်နော်စူပါကတ်ထဲကိုအရင်ထည့်တသိန်းကျော်တန်းတထေးဘွားကိုတော့ချက်ချင်းစိတ်ကိုရင်လိုက်ပါလေလက်တွေဘွားမှာကတော့တက်ကတပိဘာရင်းငိုင်းနေရတော့တော်တော်ညောက်ကလေးတက်လက်စားရဲဝက်ဖြတ်ကြအောင်မှာပေါ့ကျုပ်ကဈေးထွက်ဖို့အချိန်မရှိတော့အမဲရှာတော့လဲကျွန်ုပ်အမဲဖြတ်တော့လဲကျွန်ုပ်စားတော့တုံတော့သူမတရားပါပဲမြင်စိတ်ကူးလေးတော့ဝါအောင်မရရပါလားမြင်ဝက်ဆွေနဲ့ဝက်တကောင်လုံးရတာတော့မျက်နှာမရပါလားမမမြင်စက်တော့ဒီညနေဗီဒီယိုဖုန်းလေးမမမြင်စရာတောင်းပေးလို့ရလားမျက်နှာရဲ့မျက်နှာကကြည့်ပြီးတော့တောင်းပိုက်ကလေးမိမရဲ့ငွေကိုပြန်တောင်းဖို့ဆိုတာပင်လေပြင်းနေရပြစ်ချလိုက်တဲ့ခဲတလုံးလိုပဲစုံစုံမြုပ်ရောကွာ။ဩတသနာဝက်သားတွေကတော့ပိတ်တာတွဲနဲ့တွဲလို့တောင်းတလုံးနဲ့မသေးမြင်ကရွာမှာလှည့်ပြီးတော့ရောင်မှုထွက်သွားပါလေ။ဘိုက်ကလေးကတော့သူ့စနာကိုဘဝမရဲတင်ပြတယ်။မမမြင်ဘဟုတုတ္တလေးပါလေးရအောင်လို့ဗီဒီယိုလေးသွားကြည့်ဖို့အတွက်နှစ်ချက်ဘာပြောတယ်။ဘဟုတုတ္တလေးတနေ့တနေ့ပတ်စံပရထွက်မလဲဆိုတာစဉ်းစားနေတယ်။တနေ့ကိုနှစ်ချက်တလောက်60တနေ့ကို920တွဲကြည့်စမ်းနေဘဟုတုတ္တလိုချင်နေဆိုရင်မကုန်ခန်းနိုင်တဲ့နေ့စရာတွဲစီမှာစီးပူးပါလားဘဟုတုတ္တရဲ့အပေါင်းရေးပဲသူကြတော့တမော့တယ်မော့နေပြီးတော့ရွှတ်ဆက်ပါပဲကျွန်ုပ်ကတော့တပည့်ကြီးအတွက်စိတ်မကောင်းပါဘူးကျွန်ုပ်လည်းမသေးမြင်နဲ့ပတ်သက်လာတဲ့ဆိုတော့ဘာမှလည်းမတက်နိုင်တဲ့အတွက်စိတ်စိတ်ပဲနေရတယ်ဘိုက်ကလေးကတော့မသေးမြင်ထွက်သွားတော့တစ်စခန်းထားတယ်ဇက်တော့ကျွန်တော်ကမမမျိုးပညာပေးမှဖြစ်တော့မယ်။ဟေး။ဘာတွေများပညာပေးမှလဲကွာ။ဆရာတို့စဉ်းစားကြည့်နေပြ။ကျွန်တော်တို့ကနေရလာတဲ့အမဲတန်ဖိုးကနည်းသလား။ဒါတော့မှဒီဗီဒီယိုဖိုးလေးနှစ်ချက်ကိုတွန့်တုံနေတယ်။တွေ့မယ်မမမျိုး။မောင်နှမရင်းနေပဲကွာ။ရံမဖြစ်ကြပါနဲ့။ပညာပေးတယ်ဆိုတာရံဖြစ်တာမဟုတ်ဘူးဆက်တော့။မမမျိုးသဘောထားပြောင်းသွားအောင်လို့လုပ်ပြမယ်။စိုးစမောင်တပည့်။တပည့်ရဲ့ကြောင့်ပြောစမောင်။ဒီလိုဆက်တော့။ဈေးရောက်ပြီးတော့ပြန်လာမှာတော့ဘိုက်ကလေးကိုမတွေ့ပါဘူးဘိုက်ကလေးရောက်ကတက်ပြီနေမကောင်းဘူးအဲ့ရဲမှာဟုတ်တော့ကျုပ်စင်းမသွားခင်တော့အကောင်းမှာဘလို့ဖြစ်တာလဲဘလို့ဖြစ်ပြီးတော့နေမကောင်းတာတော့ကျွန်တော်တို့မနှက်ကရတဲ့ဝက်ဆွေနဲ့အပတ်ခံရတာလေပစိုးလည်းပြဲတယ်အခုအဆွဲစိတ်တက်ပြီးတော့အနာရှိန်နဲ့ဖြားရနေမှာပေါ့ဟင်အဲ့ဒါဆိုဈေးစရိုက်ဥရချောင်းတွားပင်လေကျွန်တော်လည်းအဲ့ဒါတိုင်မဲမို့မသိမြင်ကိုစောက်တာအခုကျွန်ုပ်ဆရာသွားပြင်ရမလားကျွန်ုပ်ကတော့မသိမြင်ရဲ့ပြူးပြူးပြပြတံတန်းကိုကြည့်လို့တစ်ဖက်မှာတော့ပြုံးမိပါတယ်မြ мян တော့ပြန်ခန့်တော့ကတော့ပြီတော်ကြာဖျားတက်နေမှာဖြင့်ဆရာကြီးဆရာကြီးရေအော်ကတော့ပြီပါလားလာလေဗျာကိစ္စတွေများရှိသလားဗျဘိုက်ကလေးဝက်ပတ်ခံရလို့ဆရာကြီးဟင်တော်တော်များသလားတိတ်တော့မများပါဘူးအစွဲကျိုးပြီးတော့မှအပတ်ခံရတယ်ဆိုတော့တင်ပါပေါက်တော့တာပါမသိမြင်ရတော့တော်တော်ကိုစိုးရိမ်နေတယ်။လမ်းမှာတော့ဥအိယာချန်နဲ့ဘိုက်ကလေးတန်ရာကိုကကနနာမင်းနေတဲ့အတွက်ကျွန်ုပ်ကတော့ပ
白格里都也没骂名啊，非要破么半夜转，偏见杨上将，把我们批将表表来的。哦，对了啦，没对面一张鹅肉就对比大吧，谁差谁差，白格里就故意来把没，嘿嘿嘿。哎，我绕着白格里三得比哟，倒是零三比，下雨，怎么毛里所有的垃圾？嗯，我说一声就让你哇，这种这地抓比哟。巴斯刚好看潮水，都拿去看呀没？还有周瑞对潮奶奶一转，都谁承担表示让路差没？哪有啊没？谁表示让差没好了？好的，伊哩，怎么毛哩怎么不话提高吧呗？没得没耶，谁说的一等阿罗？都证明个啦，顺其下吧呗。真的，我一夜前见到罗，没得没啊，没差的不话罗，我毛白个哩，看伢妈妈没？得当我比如多几把啦，好，好给妈妈咪。没那本地人拿不好啦，好，好妈妈咪。真都拿得拿咋呗？爸不要嘞，好玩路呢，都要爸些路嘞。没那本地要点没别出大呗，真都来偏着拿呗。阿里卡扎罗，白格林那都阿没穿的咋真都，人哩嘛罗，跑毛的工人呢，有嘛多准，让咱咱我要拿给伢爸嘞。真的要听一算不必要保留那么广哦你要让我们说上。嗯。啊哭老师呢说这毛的白格里罗罗非要进你老兵。而你多人嘛罗没地打高妈妈追吧不。建议超对不要今日打了高瑞也等你咋样被没真的是高瑞表示我爱恋不是吧。干嘛高你的你爸爸啦。你要让我们这样你伤了爸爸。打高你呀真的一张。真的过。追来打那位教练的主任，这样漂不漂亮才打高你仔。你牛逼，别忘记没？你苏建来是不是不灵？怎么谁敢说不要？如马多人也站出来。就是那狗那说的，你话路那片都要被占了吗？不占了，做啥不要吗？楼上你也别灵，没事找来把占来嘛嘞。走来说，我那卡马罗，阿些他妈昂巴牛硬是要阿上。苏娘等我长了眼嘞，真的上来进来吧嘞。嘿，俺母人做外卖，早开有黑老嘴了，我们上不光盖光，光把牛，到底我们少干嘞，到达奶奶了，阿公表达呗，到把大到早开的马盖大路走嘞，没得脑子顾啥样的了，对嘛？多的长辈多呗，多三第五，俺把牛哎呀，你别来这一下个，上来进没有？真的无边边就长个那烂漫马肉嘞。大家没压力真的，你以为我们这个拿真多肉多大出来？不老来过阿爸牛，谁敢来呢？哈，是的，这那么热了吧？咱们买的三桌烟，哎呀，搞嘛嘞？周五的表弟他嘛，该么压力早开的两个娃太表他嘞，多大批钱你别帮来着嘛？周五，该那么压力周五好了。阿爸牛也是干肉，真的也多大呢？那不安哪有？没表多是吧？好的哩，你帮我，真的表完没？真的也是没那么干嘛？咱也走那对嘞，皮皮老了对，二日早开吧呗。真的大早带个奶奶来屋里吃下小巴了啦。咦，阿拉是没等早，我靠背什么？等早哩，还等早？表老表皮，等早，明天早开我不要搞那的嘞，慢慢表噻。早带吃下奶奶来阿皮，早开没包早午吧。大家的草原人呢？阿杜鲁，小腿不要你了啦，腿长多了啦。我不要讲阿龙呗，阿杜鲁不好表。真老身体嘛弱，格拉培养不会累的老怕呗。他天天呢，苏娘说呢，培养不会累你巴弱的。比如嘛，爸妈们晓得老呢还上来的。哥哥，这早开有真老阿妈家就多没，没有来看老了没？没找老些单位阿妈牛呀。哎呀，别嘛弱，七零的呀，你们这边呢不巴比哟，年生你巴弱的。哎，我妈让我对面也真骂人，就对我们了。妈妈话哦，啥么垃圾不么垃，好这么垃圾多呗。给的伢啥钱对面也，真骂客厅来一进来进来的，是搞新鲜表示嘛？真老些都不要给没，我对面也面老的表姐多嘞，半个里也不是好那些多嘞。妈妈咪，现在做事不要，忙了的那么多，嘿，得了送阿婆老阿妈嘞，真老搞了，得找我妈家那问他来的。白格里，偏向着，没得等待的做阿么的面铺了，白面铺把我们来向着对打呢。嘿，哥哥着，
走阿么得巴拉拉拉加什么哦你玩哪来的巴格里哎巴玩子嘛路是不是自由趁得刚好背他来好给下的没得名啊阿龙有就算的真的是吗不是都不要太呢嗯我也没拿我也没拿哥哥你把路不要我们嘞没得名艾瑞卡家嘛真的不要不提早没把路嘞嘿哥哥都不嘛阿路提不及穿路罢了好点名真的也走阿们的亚伯在走半步呗这老多是吗不真的搞了可碰啥了呀俺把女儿爷爷是个骗了路下给的俺们提个骗的哦但等等俺来骚扰白事人哦好吧人哦谁你寻为他打骂这么近你啊俺我下呗哥哥走不能算啥别输给他嘞这都表这人那么表表没俺估计俺们得有等他没那盘子了这个并没被三级没阿们哩他等等级喏哦没嘛没嘛那这等你嘛咯不会没问题阿别阿金巴族的时候真的都阿言三级在有我留人让拉比所言三得不没略不过别是过过来谁也为我阿妈看不留人好的下着阿罗真的不留三咋么哩留定看比如三路让我高能够过着留人要么定阿人家老人来记着嘛咋不哎你妈为这个被比如三枚下着下着的那等家来说留人要拉近嘛不呀但那年人三路陪什么哩白个哩大那别比如阿人三嘛不过阿罗没得名啊阿人来哪里不都三嘛哩白个哩那别打住了都你就别怎么就别么看有呢妈妈娘啊那边都等的阿妈地里奶奶爸爸提着嘞地老那么别把我把别人摆个嘞这个啥了吗不你要得给他那边嘛嘞这段不能了嘛嘞你来干哟不老得了嘞妈地娘啊我早跟跟你吧嘞真的咋个问偏偏呀嘞给给给地娘啊真的过阿三大么看呀我喽得到我的高高嘞阿东差嘛偏没就都哎呀回路长路是人跑步别的的话呢多比三嘛那个多比妈妈娘啊那边啊略来打略来看我弄那边没娘娘很难哭在找一旁边有三枚还骗不了阿拉头龙长这边嘛要谁在那里我骗不白给你长旁边有走阿们的长我七倍来没做我都长了多少阿们的手没了阿拉骗年年龄里面说了要哭把人的表情那边七倍有变有下着不多我骗爸不管都没得的话我都是啥地图来做说这样你妈妈好不阿拉说多少不能弄嘛嘞好比真的都这个岗位比哦你要想找到别人阿拉妈这个名字没明白的你妈不爸这个被打的呀谁是闹呢阿拉说也没我的岗位不啦谁的岗位不啦他等一下没给啥过这个岗老高人送手开呀嘛不没得名爱咋到嘞高明嘞就多会给没白个嘞他没有带他啊真的谁会去查的你们妈咪我对面的家人真的不够炸药来把你拉来真的这个人这是你国家没到别的真的带他来吧没这没我这路你也一起嘛我对面便要来嗯没这个来这包是哪里买的哈好吧妈咪这路这包是哪里我们得随便他们说老当老奶爸们了哦谁都打来这个稍微来了三的路也比较美丽这照顾苗面积也没麻烦了沙巴沙巴给吧瓜插吧肉给没等他来别洗杯白个里再来杯我七杯了娘上下面的肉哭也别没就我们得其他的这股肉一来带那个你白个里个打你两包吧这杯要一带我塞多了真的不提杯白个里没有这样别的就这样这样这样这也刚好做到别的这样这样这样没提吧不把对面啊咯玩得阿呀哦嘞嗯这个里啊嘞该没几啊啦白个里啊被那么对啊啦阿们这样被酸的拉咯没对吧不阿吃蛋啊咯没提啊咯阿们没真的也谁愿不搞咯白个里没几么那撇多吧嘞真的来也没念嘛我下着给阿们这个票来没妈咪把对面啊咯再来被呀阿们这个票来的呢白个里没三么多包茶来的对呗追人们啦这老年年龄我们提问你们啦来这边打面阿拉所以阿们这样阿斯伯那个过渡好老的咱们白个里
မင်းနဲ့ကြိမ်ထပ်ပြီးတော့ပြစ်အောင်အဲ့ဒါမှမင်းလက်တဲမတဲသိရမှာရှောက်ရလေဘိုက်ကလေးကဆရာကောင်းတပည့်ပေးသားရလို့လက်တွေ့ပြမယ်မှန်ပါတယ်ဘိုက်ကလေးနောက်ထပ်ထပ်ပြစ်တော့နှစ်ကြိမ်တန်တိုင်ချက်သေးရှိရာကိုပဲတက်တက်မနေဟုတ်တယ်ကွာအဲ့ဒါဆိုကျွန်ုပ်တို့အမတရားဓာပြီးတနက်ပြီးမပြီးစမ်းရမယ်ဘာများစမ်းနေအောင်မှလည်းဆက်တွေ့ရဲရိုးမတဲ့ဝင်မလေးလူသူကင်းတဲ့နေရာမှာစမ်းမှာပေါ့ကွာကျုပ်လည်းလိုက်မယ်တဘောပဲလေကဲသမင်းစားကြမယ်ပြီးတော့သွားမယ်ဝမ်းသာနေတဲ့အချိန်ကြောင့်ကျွန်ုပ်တို့သမင်းတော်မစားနိုင်ပါဘူးကျွန်ုပ်တို့ထွက်လာခဲ့တော့မသိမြင်လဲပါတော့မေးကြတယ်ဟင်ဆက်တော့အမဲပြတဲ့နေရာမမမြန်ကလိုက်မလို့လားမသိမြင်ကမိမသားပေးသားစွာပြောတတ်ဆိုတတ်တယ်ကုန်းမောင်ရောက်သွားမလို့ပါလမ်းကြုံလို့လေဒေါ်သိမြင်ဆက်တော့တို့အမဲမထမ်းနိုင်ပါဆိုလို့လိုက်ရမလို့လားဗျတပတ်တော့မောင်တထမ်းမဲ့တွေ့ရလေရှင်မကြောက်ဘူးလားလမ်းမှာတော့ဘိုက်ကလေးကသူအသည့်ချင်းဆုံးအရာကိုမသိမြင်ကိုမေးပါတော့တယ်ပရိသတ်များရှင်အခုပရိသတ်များကိုတင်ဆက်ပေးခဲ့တာကဆရာကြီးဆွေမေတနုဖြူရဲ့မြန်ရစာတွတ်ပြီးကျွန်ုပ်နဲ့အမတေးဆိုတဲ့ရုပ်ပြကတ်တူရဲ့အပိုင်းတစ်ဖြစ်ပါတယ်ရှင်ကျွန်တော်တို့ channel ပရိသတ်များအတွက်ဇလန်းကောင်းမြောက်ဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်အားပေးနိုင်စင်နေကြတဲ့ပရိသတ်များကျေးဇူးတင်ပါတယ်ရှင်